အသစ်တွေလာပြီတဲ့မခင်ထွေစိတ်နဲ့ပြေတော့ဘဝကမြင်နေအိမ်မက်ဆိုတာအဲ့ရကနိုးရင်ပျောက်သွားပြီးနေ့အသစ်ကူးရင်ခစ်ကရောအသစ်ကူးသွားတတ်ပါသလားတပ်ပြင်းတွေခဏခဏချသူပန်းကလေးနဲ့အသက်ရှူရတာကိုပြင်းလာသူငှက်ကလေးတွေတနေဝင်တော့တောင်ဆွေမှာတနေထွက်တော့ပင်လယ်မှာမနှက်ပြန်ဘာနေလဲလို့မေးတော့ဒီနေ့ကဘာဖြစ်နေလို့လဲတဲ့ဘာမှမလွယ်ပါဘူးမခင်ထွေးရဲ့လွယ်လွယ်ကူကူဘာမှမရှိပါဘူးကွယ်ယိုနီ